金毛破掉他们的看你的书里边不如书这个印度叫我写。အစိုးရတစ်တက်လာပြီးဒုတိယတစ်နှစ်အတွင်းဆောင်ရွက်ခဲ့တာတွေကိုပြည်သူတွေသည်အသိပေးတဲ့အနေနဲ့ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲရဲ့ပထမနေ့မှာတော့ပြည်ထောင်စုတရားလွှတ်တော်ချုပ်နယ်စပ်ရေးရာဝန်ကြီးဌာနနဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကတာဝန်ရှိသူတွေကဌာနအလိုက်တစ်နှစ်တာဆောင်ရွက်ချက်တွေကိုရှင်းလင်းခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲရဲ့ပြောကြားချက်အရပြည်ထောင်စုတရားလွှတ်တော်ချုပ်ကတော့ပြီးခဲ့တဲ့တစ်နှစ်တာကာလမှာအမှုအလုံးရဲ့90%ခန့်လုံးကိုပြီးမြောက်အောင်ဆောင်ရွက်နိုင်ခဲ့တယ်လို့ပြောပါတယ်။စွဲချက်တင်ထားတဲ့အမှုအရေအတွက်ကတော့တစ်နှစ်ထက်တစ်နှစ်ပိုများလာတယ်လို့ဆိုပါတယ်။ရရှိပြောင်းပြန်လို့တော့ကျိုးကိုရောက်ရှိနေတဲ့အခြေအနေကသူဖြစ်ပေါ်တဲ့အခုကတဏှာလေးမှာဖြစ်နေတော့ဝင်းဆက်ပေါ်ဖြစ်ပေါ်နေတဲ့အခါမှာကျိုးဆိုင်ရာချက်တုံးတွေညာကျွန်တော်ကအခုဆွဲနေဖြစ်ပေါ်နေတဲ့နေရာရဲ့အနေနဲ့စီမံပိုင်းဝင်ရောက်လို့ဆွဲနေတာဆွဲနေရတဲ့အခါကျတော့သူကတယုံနဲ့ကိုယ်ရဲ့အရာမျိုးကိုအခုဖြစ်ရှိမှာနောက်တစ်ခုကဒီအတိကိုညာဆက်ကိုကြောင်းကြတာတော့ဘူးဖြစ်ကျိုးကိုတင်စားပါသူ့အပြင်ဒီနေ့ဆက်ဆက်တဲ့သူ့ရဲ့အများကြီးရှိရှိနေတဲ့အခါတော့ဆွဆွခံဆွဆွခံရတဲ့ဦးတွေကတယုံနဲ့ညာတဲ့ဂျုံတွေကသူ့ကိုဂျုံလေးထုတ်အခုစစ်စစ်လေးကကျမတို့ကြက်တာဖြစ်ပါဘူးဥပမာရန်ကုန်မှာအခုစစ်တယ်ဒီဒီတော်ကလက်ခဏဖြစ်တဲ့ရာယုံမှာစစ်လို့ဖြစ်တယ်သူ့ရဲ့ဆွဆွခံရတဲ့ခုလေးကကျမတို့ကဆွဆွခံတာကိုရုံးရှိရှိတယ်တပ်ပြီးဆွေးနွေးတယ်အဲ့ဒီတော့သူ့ကိုယုံနေတဲ့ချင်းတစ်ချင်းရှိတယ်တနည်းအားဖြင့်ရွှေကြောင်းစရတဲ့အနေထားဒီမှုစစ်စေးကအပေါ်မှာအခုတစ်ခုလေတရားရုံးကိုစစ်စေးတာကိုကြည့်တာပါပဲဒီကလေးတရားဆွဲတဲ့အဖွဲ့အစည်းကဒီအမှုတွေကိုညံစံစွာစစ်စေးဖို့နဲ့ပြည်ပကူစစ်စေးစီရင်နိုင်ဖို့ပဲကျူတော်နယ်စစ်စေးခံရမှုတွေနဲ့ခုကချိန်ပါတဲ့အခါအဲ့ကနားနော်မိယာရှိရောင်းသွားတယ်အိုင်လေးရှိဖို့ပဲဆိုပြီးတော့ဂျုံကြီးပြောင်းလို့ဆိုဖြောင်းလာပါစေဆိုတော့သူကတိုင်းပြည်သားကြီးဤနယ်အခုလေကျော်တဲ့မိယာကဂျုံကိုပြောင်းအောင်မှာဖြစ်တဲ့လေပြောင်းစုပြောင်းလို့ဖြစ်တာဆုံးဖြတ်နိုင်မရှိတဲ့ဂျုံပြောင်းမှုကိစ္စကိုကျွန်တော်တို့ဖြောင်းထားတယ်ပြီးထောင်ချားမှာတော်ဝဲနေတဲ့ဆုံးဖြတ်ပါစေပြည်ထောင်စုပြောင်းလို့တော့ချုပ်ကနေတရားရုံးနိုင်ကိုပြည်သူတွေသိစေဖို့ပွင့်ပွင့်လင်းလင်းဖွင့်ပေးထားတာကြောင့်မြည်သူမဆိုလာရောက်နားထောင်လို့ရတယ်လို့ပြောပါတယ်။သတင်းမီဒီယာသမားတွေအနေနဲ့လည်းသတင်းမီဒီယာလက်ဆွဲမှာပါတဲ့ဖော်ပြချက်နဲ့ကိုက်ညီရင်ဘယ်အမှုပဲဖြစ်ဖြစ်သတင်းယူလို့ရတဲ့အကြောင်းကိုတော်တင်ရယ်ဆိုးကရှင်းပြခဲ့ပါတယ်။အဲ့တော့ဒီအမှုတွေမဟုတ်ပါဘူး။တရားရုံးမှာတရားရုံးမှာတော့ open court မှာမြည်သူလာနားထောင်လို့ရပါတယ်။ဒါကဘယ်အဆင့်တရားရုံးမှာဆိုအမေရိကန်ပြည်မှာပဲ။ဒါပေမဲ့တရားရုံးတရားရုံးမှာဆိုရင်လည်းဒီအမှုပြင်းတဲ့မှာရှားနေတဲ့အတွက်လိုက်လာတဲ့ဒေသတွေကျွန်တော်တို့ပြည်နေတဲ့အစီအစဉ်ပါပဲဒီမှာပေါ်ပြထားတာတွေလည်းခိုက်နေလေဆိုရင်ပြန်ဖို့ဆိုတတိယကိုရောက်ပါချင်းပြောင်းပြရတော့ကျုပ်ဒီသတင်းချက်နဲ့ပြင်ထားတဲ့ဒီစစ်ဆန်ရေးဌာနဥကြာရှိပါတယ်အဲဒီမှာဥကြာရေးလည်းရှိပါတယ်ဒီမှာဆက်သွယ်ရမယ့်ဒေသတွေလည်းပါတဲ့ခါကျတော့ဌာနရဲ့ဆက်သွယ်ရေးညာတွေလည်းရောက်ပါမယ်နောက်ဒီပြရတော့ကျုပ်မှဒီဒီကိစ္စအဖြစ်ဖြစ်ကျွန်တော်တို့ဆိုရင်ဒီဒိက္ခာကဘာလဲ။ဒီကအစားအဝတ်ကိုဖွင့်ထားတာအဲ့မှာတကယ်ချက်လက်တွေနောင်လေးတော်ဖြစ်ဖြစ်ပေါ့။စုံလမ်းမင်းရဲ့ကိစ္စတွေစောင့်လို့ရပါတယ်။ဒီမှုတွေပေါ့ပါ။ကျွန်တော်တို့ကတော့ဒီခုကိစ္စတော့သူငယ်ကိုတတိယရဲ့ကိစ္စတွေမှာအားလုံးသတ်မှတ်ထားတဲ့အချက်တွေနဲ့ဒီရဲ့ကိုယ်ဆောင်ရွက်ပြီးပါရှင့်။